ကျေးဇူးတော်ရှင်အက္ခမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်23ရက်5လ62ခုနှစ်၌ဟောကြားဆုံးမတော်မူသောအပေစိတ်ချရတာကိုလုပ်ပြီးမှပြောခြင်းပြောကြပါတရားတော်ဘုသူသွားဟာကသူ့ကိုပြောငါလောက်ကြောင်ပြောကိုလို့ခေါ်ရကရေးကြည့်တယ်ဆိုတာပတ်တယ်နော်ငါကဝတ်စုတွေဥဖေမကထုံးပါပါပဲညာနဲ့ဖြစ်ဒီတောင်းထုံးပါပဲသက်တဲ့တောင်းများကြတာကသူများလောက်ခြင်းဘုဂရံဒုခောပြေဒီကလာလောက်ခရကတော့ရှင်းပိုင်းမှာဆရာသမားပြောတာကိုသိချမှတ်တယ်ဒိုင်းတယ်ပြန်ဘုမာကိုစိတ်ရှိနေကြတယ်ဝေဒနာရှိနေကြတယ်ဆိုတော့ဒီလိုဘဝကြီးရှိတဲ့စခန်းပြီးမှတော့ဆိုရမေပန်လာနော်ဘဝပြီးမှတော့ငါ့မျိုးပေါ်ရအကြောင်းရှိနော်မျိုးပေါ်ရအကြောင်းရှိတော့ဥဉ္ဇံဝေကြီးကစိတ်ကမျက်ရပင်ဒီစိတ်ကလေးတစ်ခုဩဒါလည်းရတယ်နိစ္စရပါတခါမမြောက်မှာပါနော်ဘောလာတရားလေးကိုနောက်ကနေရှိတဲ့ခါကျတော့ဒါလေးကစိတ်မှုပါဘူးကိုတွေ့တာချင်းနိစ္စပါပဲလို့ဆိုလို့ရှိရင်ဒါမညာပညာနီးပြီးတော့ဟောမလာညာစိတ်တွေ့နေမဟုတ်သေးဘူးဘာတွေ့မလဲနိစ္စဆိုတဲ့အပြည့်တွေ့မှာလို့ထင်ကြစမ်းပါနိစ္စနိစ္စမှုပတ်နိစ္စလို့ရှိပြီးနိစ္စလို့ကိုမှတ်ဖြောင်းမှတ်လိုက်ဆံပါရှင်းသွားနိစ္စလို့ရှိပြီးအနိစ္စလို့ရစားလို့ကိုမှတ်ဖြောင်းမှတ်ပါစိတ်လို့မှတ်မနေနဲ့ဝေဒနာလို့မှတ်မနေကြတဲ့ဓမ္မတွေနော်ဒါကတခဏနဲ့နိဗ္ဗာန်ရအောင်လို့ပြောနေတဲ့တရားလို့သိချင်မှတ်ချက်ပါနော်အဲ့ဒါလို့ဆိုရင်စိတ်ရှိတိုင်းဒီစိတ်ပဲနေပါလိမ့်မယ်ညာကဘုရားမလို့ဘုရားညောရနော်ဘုရားကိုခင်ဗျားတို့ရှုတဲ့ဉာဏ်နဲ့မှာစိတ်ကလည်းရှုတဲ့ဉာဏ်ကလည်းစိတ်ဖြစ်နေတော့ကြောင့်ပြိုင်နေမှမရှိတော့ချုံတော့ဘုရားဆိုတော့စိတ်တွေကလားမရှိတာတွေ့လားလို့အမှန်ပြောချက်ဆိုမရှိတာတွေ့တဲ့ကဘုရားတို့အများတွေလူကြီးတွေကစဉ်းစားအော်စိတ်ရှိခြင်းမြင်မယ်စိတ်မရှိမှုကိုသိဖို့ရည်ကြည်ရပါလားလို့ညံကြောင်းကြည့်ကြစိတ်မရှိမှုကိုသိဖို့ရည်ကြည်တယ်ဆိုတာကိုအတ္တမပုဂ္ဂိုလ်လေးသိသိချာချာမှတ်ကြပါလိမ့်မယ်နော်စိတ်တော့ရှုခိုင်းတယ်နောက်ကဓရမတွေဘာရှုခိုင်းမလဲစိတ်ရှုခိုင်းမဲ့မဖြစ်ကြရဘူးမှာမယ်နာရမှာဖြစ်တဲ့စိတ်အဲ့ဒါလာရင်ရှုပါလို့ဆိုတော့ဝိညာဉ်ကနေရှုအောင်မလို့မနောကနေရှုအောင်မဖြစ်နေတော့ဒီစိတ်နဲ့ဒီစိတ်ကလည်းပြင်ဖြစ်တယ်ရှုခံတဲ့စိတ်နဲ့ရှုတဲ့စိတ်เนี่ยပြင်ဖြစ်နေမှာမဖြစ်နိုင်တာထောက်လိုက်တော့ဘို့ငါမရှိတာကိုရှုတဲ့ဉာဏ်ကတွေ့မှာပဲလို့သိပြမှတ်ပါဘာတွေ့ဒါနဲ့ဘုံဆောင်ရဲ့ဉာဏ်ကဲဆက်စံစိတ်ရှုခင်းရတယ်တပည့်တွေကဘာတွေ့မှာအမှန်ရောက်တယ်ဆိုတာကိုပေါ်ကြပါပါဘာတွေ့မှာရှိတာတွေ့မှာမရှိတာတွေ့မှာအမှန်ရောက်တယ်ဆိုတာဒီနေ့တရားပေါ်မှာရှင်းပြချက်ချက်ဒါလုံးရှုတဲ့ပုဂ္ဂိုလ်ရင်းတော့မရှိတာတွေ့ဖို့အရေးကြီးပါတယ်ဆိုတော့ပေါ်ကြပါပါစိတ်ဆန္ဒမျိုးပိတ်ထညာတော့လေဘုံဆောင်ရဲ့ဘာတွေ့ဖို့အရေးကြီးရှိတာ
ရှိတဲ့လူကိုအမြဲတမ်းကြိုးကိုရေးကြည့်ရှိတဲ့လူကိုသာဘူးတော့ရှိတယ်ရှိတဲ့တော့ရေးကြည့်တယ်ရှင်းညာရှိတာတွေ့နေလို့ရှင်မှားသိတယ်လို့မှတ်တယ်အမြဲရှိတာတွေ့မှားတယ်မှားသိတယ်တဲ့ရှိတာတွေ့နေလို့ရှင်မပြိုင်နိုင်ဘူးပြိုင်မဖြစ်နိုင်ဘူးပြင်ဖြစ်တဲ့အိပဲရောက်မရောက်ဘူးရောက်တယ်အဲ့ဒီတော့ဒီညာဆိုတော့ဘာလို့ဆရာလို့စောရကတည်းမိကြတယ်နော်ဒီညာဖြစ်ပြီဒီညာပြတ်သွားပြီလို့ညာရောက်တော့ဆိုတာပါသူ့ကိုတကယ်မြင်လိုက်တာကတော့မရှိတာသိတာပါပေါ်ကြဟုတ်ပါဘူးဟာတွေ့ကြတယ်မရှိတာတွေ့တာပါပဲမှတ်လိုက်နိစ္စတင်ကြီးကမရှိတာလေကနိစ္စလို့မှတ်လိုက်နိစ္စနိစ္စနုပ္ပတိနိစ္စလို့ပဲခင်ဗျားတို့သိတယ်အနေချလို့မှအနေချလို့ဒီတလုံးတော့နော်။ဟောရှိတော့မင်းတို့ရေးကြည့်လုံးမယ်လေ။အနေချလို့ရှိရင်မှမရှိတာလေးကအနေချလို့မှအနေချလို့ပဲသိလိုက်တော့။ပတ္တတ။ဒါလေးကမြဲတို့ပေါ်တော့ရေးကြည့်လေ။ပတ္တတ။အမြဲ။သမိတ္တမပြတ်။မပြတ်ွေ့နေလို့ရေးကြည့်တယ်။အင်းကြီးအတ္တမိတ္တ။ဒါလေးပြောချင်ဒါဒီကစားနော်အင်းကြီးတပါးသောတရားတွေအတ္တမိတ်္တမယောဒီအပြည့်ကလေးနဲ့မင်းတို့ရှုနေတဲ့တရားလေးကြားတယ်ဘာမှမယောစီနဲ့ဈာမခုစီနဲ့လို့ဆိုရတာဟုတ်အင်းကြီးအတ္တမိတ်္တအင်းကြီးတပါးသောတရားတွေအတ္တမိတ်္တမယောစီနဲ့နေစားလို့ဒီနေစားလို့မှတ်နေတာနေစားလို့ရှုနေတဲ့ကျမတပါးသောတရားတွေမောင်မြတ်ချမ်းဝင်နေနော်တပတ်ပါရဲ့ဆိုတာဘောပါလေးချမ်းဝင်နေဒေါသလေးချမ်းဝင်နေဆရာသက်ကြီးချမ်းဝင်နေဆိုတာဘောနော်ဘယ်တော့မှတ်မိပါဘာလို့ပတ္တတာမြတ်သမိတ္တံမပြတ်အောက်ကမိတ္တံတပတ်သာစိတ်နဲ့မယုံဘူးဘာတပတ်သာစိတ်မချမ်းဘူးကြီးစေတ္တသာဓိမုစ္ဆမနောစေတ္တသာခမရရှိနေစိတ်နဲ့ဓိမုစ္ဆမနောနောင်ကွန်လေဒါလေးပဲတဏိသမာဓိဘာမှမဟုတ်ဘူးနိစ္စအချက်ပဲလို့ကနှုံးပန်နေပါလေပေါ်တိုင်းပေါ်တိုင်းရားလည်းမရားစီနဲ့ဒီလိုဆိုလို့ရှိရင်ဖြင့်ပညာရပရိယောဂနာမာနောပညာလေးနဲ့လည်းဟုတ်တာပဲမရှိတာလေးတွေ့လိုက်တာစိတ်ရှိခိုင်းတယ်ဘုန်းကြီးကလည်းစိတ်ရှိခိုင်းတယ်ဘုရားကလည်းစိတ်ကနိဗ္ဗာန်ကိုဟောတာကိုရှိတော့မရှိတာပဲတွေ့တယ်လို့ကျူရပုဂ္ဂိုလ်ဒီတိုင်းတွေ့ကြပြီရှင်ဘောင်းကံလေးနိမ့်မှန်လမ်းကြပြီဆုံးဖြတ်ချက်ချပါဟုတ်ရှင်ညာရှင်ပါနိမ့်မှန်လမ်းမှန်နိမ့်မှန်လမ်းကြပြီလို့ဆုံးဖြတ်ချက်ချလိုက်ဆုံးပါဒီမှာရှိလို့ရှင်ဗျာတဲ့ဒီလိုတော့အပေလေးပါးကပိတ်တယ်သတ္တပတိမရမှာတုံးဆိုတော့မေခွန်းထုတ်လို့ရှင်ဗျာဒိဋ္ဌိဝဓမေသင်္ခုတ္တပါဠိတော့ဒီပါဠိဆက်အခုကိုရပါတယ်ကွာဒီဘာသာတရားသာရမခုကြီးပါနဲ့ဒီညာကြီးပါလို့ဘုရားဘယ်လိုမဖုံးရဘူးအမိစ္ဆာနဲ့ဒီပဲညာနဲ့ရားတဲ့မှာမောင်မြတ်ဒီဘာသာတရားမောင်ကြီးနဲ့ရိပ်မိလားဟောရှိရောရိပ်မိဝင်ကြမှာဆိုလို့ဘုရားညာကြီးရခွေကြာမှာဆိုလို့ဆိုတော့ဉာဏ်ပရိယောဂနာမှာဟောအာဃာနခေယပါဘူးဒီပုဂ္ဂိုလ်ဟာအသွာကုန်မှာပဲကွာဒိဋ္ဌိသွာရင်ကုန်မှာပဲဒီဘက်ကြောက်ကြောက်ဒိဋ္ဌိရောရမေဟာဘုရားကွာတဲ့ဘာလဲဘာဆက်ကိုပြောနေပါလဲဒိဋ္ဌိသမရမှာပါမင်းတို့ဘာမှတန်တရားမရှိပါနဲ့ဧကံတကယ်ကိုရမှာအခုပဲရမှာပါပဲလို့ရောင်းကဘုရားတောင်းခံတယ်ဒီပါဠိတော်ဘုရားဒီဘာကြီးကမာကူတရားနာနေတဲ့ပုဂ္ဂိုလ်တွေအရေးကြီးဆုံးချက်ကိုဘုရားပြောရလို့ရှင်းပြန်ဖြစ်ပြနေမဲ့နဲ့ကိုက်ခူရညာအရေးကြီးဆုံးကြားရမှာကြားလို့လို့ရလားမလို့မချားဘူးဒီတနေ့ဒုမှာပဲဘုံဆောင်ကြီးရဟုတ်ငါတို့ကြားနေတဲ့ဆိုတော့ဆက်ကဖြစ်ပြနေမဲ့နဲ့ဟာအနိစ္စနဲ့မက္ခနဲ့
ကိုက်တဲ့ခါလဲကိုက်တယ်မကိုက်တဲ့ခါလဲတရားသစိတ်ကကြားဝင်ခုံးနေအဲ့ရှုတဲ့ညာကနောက်ကျအဲ့ဒီလိုဆိုလို့ကျင်ငါပြတ်တောင်းမခံနိုင်ဘူးကွာငို့တော့ပါလိမ့်တော့နော်သဘောကျကြပါလားဒီနေ့ခြိုင်မကောင်းပါဘူးဆရာဆိုလို့ကျင်ဒီနေ့ရိမ့်ပြီဘုန်းကြီးကပေါ်တော်ဝင်ရိမ့်ပြီဘုန်းကြီးပါတော့ကြားဘယ်လိုလဲကိလေသာပေါ်တယ်။တပတ်ကတော့တော့မောဟပေါ်။ဒီနေ့ကျင်လဲ။ဒီမှာကအိတ်သာကုမေရိယကုမာနာကုသောကခုပရိဒီဘဝလေးခိုးလို့ရှိရင်လေ။ဒါဒီနေ့တော့မင်းင်းနဲ့မှတူ။အဘောဒိဋ္ဌသောကုမေဒိဋ္ဌသောကကျမ်းမှာပဲဦးမြတ်ကြားလို့။ဟုတ်ပါဘူး။ဒါဖြင့်ဇာဇနနာမသမရကောဒါရမာနကဘယ်ရောက်ရောက်ရအောင်အိဋ္ဌာနဲ့မက္ကနဲ့ကိုက်ဖို့ရည်ကြီးပါလေဒီလိုနိစ္စဆိုတာရှိကပြတ်ပြတ်ပါမက္ကဆိုတာပြုတ်ပြတယ်လို့ကြည့်လိုက်ဟုတ်ပြတော့ရှိရောက်ပြသွားပြီလို့ကြည့်လိုက်တာကပါပါလေပြုတ်ပြသွားတာကနိစ္စအဲပြုတ်ပြသွားတာကအိဋ္ဌာပြုတ်ပြသွားပြီလို့ကြည့်လိုက်တာမက္ကဆိုတော့ဝတ်တော့ပြတာနဲ့ဒီကပြတာနဲ့ကြားထဲမှာဘာမှမရောလို့ရှင်တနားရီတွန်းမှမနေမနေရပါဒီလိုဆက်တတ္တံသမိတံတတ္တံများသမိတံမပြတ်အဘောကိန္နံတဘောဘုရားမရောဘူးလေအင်းကြီးအသံမိတ္တံတို့တရားချက်ပြန်တော့ကြောင့်တဘောသစိတ်မရောဘင်းနဲ့ခင်ဗျားတို့ကြိုးစားကြမယ်ဆိုရင်ဒါတနားရီတွန်းဖြင့်ယောကမခံဘူးကွာဖြစ်တဲ့နဲ့မဲ့ဉာဏ်ငယ်ဖြစ်ပြလာလို့ဖြစ်တဲ့နဲ့ဉာဏ်မဲ့နဲ့ကဲအောင်လို့နေသနဲ့မကနဲ့ကဲအောင်မနာပေါ်လို့ရှိရင်နာခါနဲ့မကနဲ့ကဲအောင်လို့ရှိစိတ်ရှိစိတ်ကိုရှုနေလို့ရှိရင်ရှိစိတ်ရှိစိတ်အပြည့်နဲ့မနဲ့ကဲအောင်လို့မယ်ဆိုရင်ဝန်ကြံလေးဒီတဏှာကြီးတွတ်မှာသင်ရတဲ့ထိတ်ထန်လုပ်ကြည့်ပါရှင်းရှင်းဘာဖြစ်လို့လဲဆိုရင်အင်းကြီးအပ်တယ်ဘာဟုတ်ရမရောလို့ရှိရင်ဒိတ်ထွက်ရတယ်အခုခဏရပါရှင်ညဘောရဖြင့်ဇာဝနာကမတွေ့တဲ့ပုဂ္ဂိုလ်များဖြည်းဖြည်းရမှာပဲဆိုတော့တော့အတော်မှဒီပါလို့လည်းမတွေ့လို့ဖြစ်တယ်ဟုတ်ပါရှင်ညရှင်ပါအဲ့တော့ဓမ္မကြီးဟုတ်နိစ္စနဲ့မကနဲ့ကိုက်လို့ရှိရင်ဖြင့်တော့မှာလို့ဆိုတဲ့ဒီမှာလေးနေနိစ္စနဲ့မကကိုက်တာအဘောကသမားရှင်နီးရထားပြီ။နိစ္စနဲ့မက္ကနဲ့တိုက်ကြတာလူ့ဘုံတဲမှာပဲ။ဒီရဲ့ဒီပါလေးကြောရင်ခိုင်ရင်တော့ညာရပါ။ဘာဖြစ်လို့ရလဲ။ဘိက္ခာကြာကလေးကမချဘူး။ဘောင်းတော်ကြီးရှင်းပြီ။ဘောဘောင်းဘောအာဂရဏံခရာသောသူပုဂ္ဂိုလ်ဒီနိစ္စနဲ့မက္ကနဲ့မပြတ်ကြိုက်တော့ရင်အာဂရဏဒိဋ္ဌာတော်ရဲ့ခရာကုန်ခြင်းကြောင့်ဒီပြောရမယ်ယခုခဏ၌အဘာနာအပယ်လေးပါးကြာစေတဲ့ဒိဋ္ဌာသွားခရော့ကုန်ပြီဟောဒီဖြည်းဆရာမရှိရမှာမျိုးကိုသူနှစ်ဖြင့်တကယ်ညတကယ်မရှိသိဖို့တမ်းရှင်းဘုရားတကယ်အောင်လို့ဘာလို့ပါလို့ပါလို့မစ္စာနည်းမရရရဲကိုရမခေါ်သူပြီးဆိုင်ပြီရမခေါ်သူပြီးဆိုင်ပြီဒါလုတ်တယ်မရှိရဘောဗျာနမယံဖြင့်လုတ်တယ်ရှင်းနေလို့ရှိရင်လဲညာတော့မနဲ့နာသွားလိမ့်မယ်ဆိုလို့ဆက်မှတ်လိုက်ပါလုတ်တယ်နဲ့ရှင်းသွားတော့ဘာဖြစ်လို့နဲ့နာပါတော့လဲမဲတယ်တရားမှခဏကိုကြည့်တာစုံချာညာကနာကောပါလေဘယ်စိတ်ချရမလို့ငါတို့ဒီပြိတိနေပြီးတဲ့နေကစားပြီးကြတာသိမ့်မြင့်ပြင်းတာရမမရပဲရက်ဘယ်ပြင်းသိမ့်မြင့်ပြင်းတာရမမရပဲလို့သမားတို့ကတကယ်တမ်းသိပြီးစမှပြန်သူသိမ့်မြင့်ရောက်သွားလို့ရှင်ဖြင့်ဒီတစ်ခါရင်သိမှာမဟုတ်ဘူးအဲ့ဒါသမန်သေးနေဦးမကိစ္စကြီးအများကြီးရှိနေတယ်ဆိုပြီးဒီကလာဒီကရမတွေကအင်းသ
ူသင်္ကြန်မရောက်ခင်ဘုနေဆန်းနဲ့မကန်နဲ့ကြိုက်ပြီးဘယ်လေးပါးတခါပြည့်တယ်ဒိဋ္ဌိပြောင်းလုပ်လိုက်မယ်မကန်နဲ့ကြိုက်တိုင်းဒိဋ္ဌိကျသွားတာအဲဒိဋ္ဌိပြောင်းလိုက်လို့ရှင်ဖြင့်အသေးကမဥခင်မညာကဥသွားတယ်လို့ဓမ္မကရှင်းပြကြချာဘယ်လိုမှမညာကဥသွားဆိုတော့ကိုရိုင်းနဲ့ပန်းနိုင်ရောက်တာရှင်းကြဘာဝင်ရဲငါတို့တိတ်နဲ့တိတ်တွန်းရတယ်ပုံစံပြတရားလုံးဟောရတယ်လူရကမဟုတ်ဘူးတိတ်တွန်းရတယ်နောက်ကတွန့်ပိနေရတယ်အလုပဟအလုပဟဆိုတော့တွန့်နေပေးရတယ်လုံးကြီးနဲ့ပေးရတယ်တွန့်နေပေးရတယ်ဆိုတော့တရားတော်ကိုမလုပ်ဘူးပါလောဘပါဒီတွန့်မပေးပြန်လို့ရှိရင်လည်းတို့ရောမရဘူးလုံးလုံးပဲပြန်လို့ရှိရင်မလုပ်တတ်ဘူးဆိုတော့ခိုက်တယ်ရုပ်ဝေကတမျိုးလုပ်တတ်ဖရကတမျိုးဆိုအတော်လေးကိုပဲရေးကြည့်တယ်တရားတော်ကဘုညာကြီးတရားနဲ့ဟောတတ်ရုံနဲ့ဘုညာပြီးပြီတော်တော်နည်းကိုလည်းပြောမှာလက်ကတော့ခါရဘာကြောင့်တိုက်တွန်းရလဲဆိုတော့အကြောင်းကိုလည်းလုံလောက်ပြောမှာဘုရားပြောလို့ပါပြီအသေးကခဏကိုကြီးကအသေးစီသွားနေတော့အသေးကဥပြီးသွားလို့ဉာဏ်ကဘယ်လိုပဲတကပိတ်တယ်အနိစ္စနဲ့မက္ကနဲ့ကိုက်တဲ့မဉဏ်လေးမရလိုက်ခြင်းနဲ့ဆိုရှင်နောက်ဒီရှားနေလည်းမတွေ့ဒီသာသာလည်းမတွေ့သွားပြီဘယ်လိုကံကဲကြောက်မြင်နေရဲ့ဒါကဘုရားရှင်ကလည်းမြင်နေတာသွားလိုက်တယ်သွားကြောက်ခေးကြီးကြဖြစ်သွားပြီကြောက်ခေးကြီးရဲ့ကြတော့ဘာမှပေါ်သေးရဲ့အဲ့ဒီဖြစ်သွားမယ်အဲ့ဒါအသေးကဥသွားလို့ဉာဏ်ကမူးလို့ရှင်ကြောက်ခေးကြီးဖြစ်သွားအတ္တံ ద్ర ာကလှဲ့နေရောပါဘူးရှင်းညာလားပါတယ်ဟုတ်တယ်ဟုတ်တယ်အတ္တံ ద్ర ာပဲလှဲ့နေတော့ငါဆိုတော့ဒီမှာမသိတရားမှန်မသိသံဃာမှန်မသိယုံနာမှန်မသိဘူးဉာဏ်ကြီးဘုံဆောင်လို့ဒီလိုလှဲ့နေလို့ချင်းချင်းကမ္မတက္ကညာတော်ရှိသေးရလားမရှိဘူးကမ္မတက္ကညာမရှိတယ်ဒီပညာဆိုတာကလည်းနေတော့ဒီပညာလည်းလုံးဝမရနိုင်တော့ဘူးဆိုတော့ဗန်ကြီးကသင်္ကုတ်ဖြစ်တယ်ကွာ။ဘုရားကလည်းသင်္ကုတ်ဖြစ်တယ်။ရှင်းလား။ရှင်းပါ့ဗျာ။ကသူနာဖျားရောက်လို့သူသိရလား။မသိဘူး။သူနာခလုတ်တိတ်သွားလို့သူသိရ။သူနာမရှိတော့ဘူး။အဲမင်းတို့ဒီခါချော်သွားလို့ရှင်းတဲ့ဗန်ကြီးကသင်္ကုတ်ဖြစ်မယ်ဆိုတာဧကမတ်ပါ။အောင်ကြောက်ရှင်ပေါ့။ဟုတ်။ဧကျက်ဆက်ကမ္မဆရာနာဘရဝါဒမကိုပြောဦးလား။သမ ्या တို့အမြင်လေးလောက်နေတော့ဖြင့်ဘုရားကိုဘာမှအသုံးမကျသေးဘူးဆိုတော့ဆုံးဖြတ်ချက်ချသမ ्या တို့အမြင်လေးကတော့ဒီဘဝလေးကမလုံလောက်သေးလို့ဆိုတော့အမြင်လေးပေါ့ဗျာသာသမီလေးတွေကသူ့မချလောက်သေးလို့ဆိုတော့အမြင်တူလေးတွေဟာတန်ဖျက်တဲ့ငုတ်ကိုစစ်ကူးတဲ့စစ်ကူးတဲ့အလုပ်ပဲလို့ဆုံးဖြတ်ချက်ချရင်တော့မလုံပါဘူးဘာလိုက်ကြကြောက်ကြရကမှာဒီဗန်ကြီးတက်ငုတ်ဖြစ်သွားလို့ရှိရင်ပြန်သွားလေဗန်ကြီးကပန်လည်းသူငြိမ်းနေတာဗန်ကြီးတက်ငုတ်ဘုရားပန်လည်းသူတရိစ္ဆာန်ပြန်ဘုရားသူ့ကိုဝန်လားဗျသူတရိစ္ဆာန်ပြန်လားသူ့ငောင်းလေးဘာဆိုင်သေးလို့ဘာမဆိုင်လို့ဆိုတော့သိကြဗလားခေါင်းငြိမ်းတရိစ္ဆာန်ဆိုတာကဒီမကောင်းတဲ့ဘုရားကိုမြေကိုလူပြီးသေးရမယ်ရှိတယ်ဘယ်သူရှိပဲလို့ဘယ်သူကကူညီလို့ဘယ်သူကထူပေးလို့ပုံမှန်လို့ဘယ်သူကရှိတယ်ဘယ်ဘဝရပါတော့ဘာမှရှိသေးတယ်ဘာမှရှိဘူးတစ်ခါတည်းကဘယ်မှာတော့ဒေဝကြီးတော့သေတော့ဘယ်ရှိနေသေးတုံးလို့မေးတဲ့အခါကျတော့ရှင်ဒုက္ခနာကြီးမဆန့်ကျင်နဲ့ခန္ဓာလေးရှိနေသေးပါအပေါ်ပဲပြန်ရဘယ်ဆောင်ကနေအပေါ်ပြန်ရဆိုအောင်ဆိုအောင်ဒါကြောင့်မင်းတို့ညာကြီးတို့ပုံမှန်လို့ဘတိုင်းနေမြေမြင့်ရှိတယ်ဘာမဆိုမြေမြင့်ရှိတယ်လို့တပည့်တော်ဓမ္မတွေကသိကြကြသမားတို့လည်းမဆင်ကျင်များမသုံးနိုင်စမ်းပါနဲ့ဆိုတော့ကိုသိချာကြရပြပါလေသမားတို့လည်းဆင်ကျင်ကြီးကားလို့ဆိုလို့ရှိရင်ဖြင့်ကြားလေရုပ်ဆိုးလေကြားလေရုပ်ဆိုးလေဘယ်နည်းကတရားပြန်ဆက်ကြပါဘုရားတိုက်တွန်းပြီးလုံကြီးပြတယ်မှတ်လိုက်တော့
ये रहा है ना क्या रोमा को जीरा जाम माने देखें क्यों का अन्ना का डिविडा का कोना में भी माने रहे यामों चोसे बुरे दिन यानी बा चिंकियों का अध्यावन ना मैं याद चलता जाऊं तू हो यंत्र ताजी बे जो जाम है ना इन्हें याद हो जाऊं चिंकियों का अध्यावन रे यानी चोसे नाजन नाजन में नाजन याद रे मामा उस रात रे जा रहा बोन जाऊं वो बोन बे याद रखे इन्हें बुरे रे इंद्रान ना मैं सुधियां करे जी บ่บ่มาแล้วคือก็บ่เพียงนี่บ่กล้าตัวงามที่จังละแท้ใช่บ่ได้จังเป็นชื่อเสียงดาราก็ได้ซันตัวคือก็สิมาตัวเนี่ยมันน่าจะเนี่ยไม่กล้านําก้องก็บ่มีจริงประมาณตนน่ะบ่เข้าคันบ่ได้อันดาราก็เสียงก็ตัวเลยนี่ชื่อเสียงอันนี้เลยก็เลยพยายามสิจะเนี่ยก้องมันไม่ก้อง อ่านี่ได้ไม่ก้องดีกว่าเลยยังนี่ชอบเสียชอบกว่าอย่างนี้ไม่ก้องเฮ้ยนี่เข้าไปยังไม่มีอะไรนี่ไม่ก้องอะไรกันนะกันนี่ไม่ก้องนะตุ๊กันนี่ไม่ก้องนะล่ะว่าความมีสิบ่าวชอบว่านั่นไม่คันได้ใครจะรอยังไงนี่ไม่ก้องอะไรกันเลยเฉยๆเพียงนางเอาซะต้องนํามาท้าได้ล่ะนี่ก้องไม่ใช่ว่านานาตุนาได้ก็อุ่นใจอยู่แล้ว ชิงานนางเอาซะแล้วคณะบ่มีท้าได้ล่ะบ่งานเอาซะแล้วมาท้าบ่กว่าชิงเออถ้าบ่เปียสิไปยังชอบนางเอาซะแล้วพี่จะไปพี่ได้บ่ก็ชอบสิป่ะเออตะดาบันทีวีนี่เลยกระทั่งทีวีนี่นางกันทีวีนี่ก็บ่ได้ชิงานชิงานนางเอาซะเปียสิแล้วตะดาบันทีเดะลูกบ่มีบ่มีสงสัยชาป่ะ นางเอาซะเปกไปบรรดาวันทีวีรสเมชิชิชิเรียนเด็ดดาเลียนเปลี่ยนไปชื่อเรียนเป็ดดาเลียนเปลี่ยนไปชื่อเรียนเป็ดดาเลียนเปลี่ยนไปโอ้ชื่อเรียนนางเอาซะมุกะปฏิชาเลยนาเสกโลดาเทียนเนี่ยแหละเนี่ยนางเสกโลดาเทียนเนี่ยมีนาเสกโลดาก็เนี่ยในใจใจใครจะรอนางเนี่ยเนี่ยเทียนเนี่ยซาเลยก็เลยเจอเด็กใครจะรอชั่วโมงที่เจ้าชั่วตัวเราดู ตามที่ที่เรียกจ้ะไม่อยากจะท้อไปจ้ะโอ้ฉันนางเอาซะสุจรรย์นะเอ็งรู้ทางนี้จะเรียกกูนางเอาซะโมกูนางเอาซะโมกูได้เลยอ่ะเรื่องมาเรื่อยๆไปเรื่อยๆแล้วบอกเลยสิกูนางเอาซะโมกูไม่ใช่ตัวเป็นดุขอะไรตัวเป็นนั่นอะไรตัวเป็นลูกที่เราไม่ชอบเนี่ยมีอะไรมาจีนในจังหวะนางเอาซะชัดสุดเลย เดี๋ยวเราจะไปกันเชี่ยมเชี่ยมทำไมได้ชิ้นเดียวมันเนาะที่เรนตัวอยู่เราไม่เอาเนาะเออสาวน้องเจ้าเนี่ยไม่อยากบ้างไม่อยากรู้เลยว่าไม่อยากไปเจ้ามาใช่ไหมไม่เจ้ามาแล้วไม่จำว่าไม่รู้เลยว่าไม่อยากไปเจ้าดีว่าไม่อยากเจ้าได้จังมาเสียดีเจ้ามาแต่เนี่ยต้องเจ้าก็ได้นิสัยเจ้าก็ได้ใช่ไหม นี่จะเราคงจะต้องได้สาวเอ็งดูยันยังไม่เชื่อมดาวเจ้าใหญ่เลยเชื่อแล้วเนี่ยไปเรื่องการเป็นที่แต่ยังไม่ได้เบื่อหรือเปล่าเดี๋ยวเราเบื่อเรื่องพวกนั้นเดี๋ยวมุตตาบุญเนี่ยเราจะมุตชาบาสเราจะเบื่อเนาะพวกเด็กเสียใจไปเรื่องมาดูเนี่ยตัวเล็กตัวโซนนี้โซนนี้เวลาเราเด็กอะไรเสียงชาดูเนี่ยตัวเล็กเนี่ยเสียเลย ก็นั่นนำจากดูดูเนี่ยนั่นแหละดูไปเจอเจอยงจีจาวเสียแล้วก็เชื่อมันเนี่ยดูเนี่ยเนาะแต่ยังเชื่อว่าไปเลยนั่นแหละสิคือมันก็เอาไปอะไรกันเนี่ยงานเอาเสร็จแล้วไม่บอกลูกเจอเลยแต่ก็พยายามที่จะยังยืดเจอเลยเชื่อว่าเรื่องนั้นเราไปเจอเนี่ยเจอไปขนาดกูเชื่อเรื่องนั้นเราก็เข้าไปเจอเขาเลยขนาดกูตัวกูรู้มั้ง นางเอาซะผิดตาเพียงมาเสื้อบ่าวอยู่เสื้อบ่าวเนี่ยแต่ก็ลาวกว่ายังนี่เนี่ยมันไม่อยู่นางเอาซะไม่รู้สิเนี่ยเพียงแค่ยันดาแล้วก็ไม่อยู่ใครเนี่ยเนาะบ่าวเราไปใครเนี่ยมีแต่ข้าวต้องเอาสิตาเนาะ
ဘာသာရှင်ဒီမကကြီးပါဘယ်လိုလဲဗျာငါလာပြန်မလာလာပြန်ဒီမြေအောင်နေခင်ဗျာဗျာဘယ်လိုနေခင်ဗျာရှင်ဗျာငါနောက်စားမရှိဘူးလို့ပြောလိုက်တယ်ဝဲတဲ့ငါနောက်စားမရှိလို့ရှင်ရှင်ဗျာရန်တာပြပလာလို့မေးခင်ဗျာဘာဆိုင်လို့ဗျာဘာတော်ကမရှိသေးတာနော်ဘာတော်ကငါရာကနောက်ကရှိသေးတာပဲရန်တာပြပလာလို့ဘယ်လိုကြီးလဲဗျာမေးခင်းလိုက်တာ တရားနာကြလို့မေခင်နော်ဘယ်လိုကြောင့်မေခင်တရားနာကြလို့ဘယ်လိုဟောမှုဟာဒီဟောတာကိုကြည့်ပြီးတော့သူအားထုတ်လို့ဘုရားဒီတရားပေါ်မှာတရားတော်မှာဒီကိုယ်တော်ကြီးရှင်ခင်မကကလည်းချက်ပေါ်နေတာခန္ဓာကြည့်ပေါ်နေတယ်လို့သူချက်ကြီးချိုက်တယ်ယဉ်ကြီးချက်ဆက်ကလည်းသူပြောသေးရှင်ခင်မကဖြေလွှတ်လိုက်တာကိုခန္ဓာကြည့်ပြီးသူရွှေမတ်တယ်နေ ကြရတယ်လို့မှတ်လိုက်ပါဘုရားရှင်းမလားအဲဟောကမာကခန္ဓာကြည့်ပြီးဟောတယ်နော်အနာကမာရောခန္ဓာကြည့်ပြီးနားနေကြတယ်လို့သူမြေကြီးချထားပါဒါနဲ့ပဲဒါပဲဒါကလူဖတ်ပါနာနောက်စားလဲမိပါဘူးရန်တာတော့မဟုတ်ဘူးမဟုတ်ပင်မဲ့လည်းအခုငါချားတဲ့အချိန်မှာတော့ဖြင့် ဒီခန္ဓာ၅ပါးကိုဒီမေရိဗင်္ဆာရခန္ဓာအပိစာအိမေတုဗင်္ဆာတုခန္ဓာတုအတ္တမိတိအဓိကတံအယံဟံအတ္တမိတိနုစ္စတံလူပတ္တိဒါကငါရှင်စေအမှန်မပြောရလို့ရှင်ခန္ဓာ၅ပါးကိုအတ္တမိတိငါယံယံဟိအဓိကတံသင်နေပါလေတဲ့ကွာခန္ဓာ၅ပါးအပေါင်းငါလို့သင်နေတယ် အရင်ကငါကပါအဟာအသမိငါတကယ်ဖြစ်ပြီးတော့နောက်သာမြူပါဒီရှင်လည်းမရှိပါဘူးဒီလိုတော့မရှိတော့ပါငါတကယ်ဖြစ်တယ်လို့တော့မြူပါဘူးငါရံရုံနဲ့ရှင်သေးတယ်ကွာရေးမိဘူးငါတကယ်ဖြစ်တယ်လို့တော့ရှင်ပါမယူတော့ဘူးနော်ငါရံရုံနဲ့ဖြစ်ရှင်ပါခန္ဓာ၅ပါးအပေါင်းအပေါင်းသဘောပါ ခန္ဓာ၅ပါးကိုငါဖြစ်တယ်လို့ရယူသေးတယ်။မာယောင်ယောင်တော့ရှင်းပါဘူး။ခန္ဓာ၅ပါးအပေါင်းငါယောင်ယောင်တော့ရှင်းနေသေးတယ်ဆိုလို့စား။ဒီမှာဥပ္ပံကံကလေးကိုများတယ်ကအဖြေချော့သွားပြီ။နော်။ဒီကတော့တော်တော်ကံကံနာဂန္ဓာဒီပါသေးတယ်ရန်တာမှုသေးပါဘူး။မာနကြံပါတယ်ဒိဋ္ဌိကြံပါတယ်ပြောလိုက်။မာနကြံတယ်သမာကြံတယ်လို့ပြောလိုက်ပါလေ။ဒါကတော့မှဘာကြံလဲ။ဟဲ့လား ဒိဋ္ဌိဒါပဲလို့ပြောတာဘူးဗျမကရကရမတွေပါတာပဲမာနရတနာကပါတယ်ပါတယ်ပါတယ်ဆက်ပြသုံးပါးမှာတဏှာပဲမာနတဏှာကပါတယ်နော်ဒိဋ္ဌိဒိဋ္ဌိပါပင်စားလို့ပါတယ်ပါတယ်တဏှာနဲ့မာနပါပင်စားရှင်းပါဘူးမပယ်ဘူးဒုစရိကရမတွေခွန်ကြီးက ချင်းပြောရတယ်ဒိဋ္ဌိပါပင်စားတော့မြင့်စွာပဲပြီးပဒပတိမကနော်တဏှာပါမင်စားနဲ့မာနပြပင်စားလေလေးပိုင်းတစ်ပိုင်းပဲပြီးလို့မှတ်လိုက်မှန်ပါဘုရားဓမ္မကလည်းမှန်ပါဘုရားလေးပိုင်းတစ်ပိုင်းပဲပြီးလို့မှတ်လိုက်တယ်ခါကြတော့အော်လေးပိုင်းတစ်ပိုင်းဆိုတာဘာပါလဲမလို့မဒီပိုင်းနဲ့မှာဆိုလို့ ငါနဲ့မာနလေးဘုံပုံလိုက်တော့အပယ်ချက်ရှိတတ်တဲ့တပုံကိုပယ်ပြီးလို့မှလည်းမြင်ရပါမှာမဟုတ်ဘူး။ဘယ်ကြောက်တာလဲတပုံကိုဂျန်တော့မှန်တယ်။မဆောင်နိုင်ဘူးလား။ဟုတ်လား။ဒါဖြင့်ဒိဋ္ဌိရင်ပယ်လား။မာနတဏှာပါပယ်သလားလို့မေးလို့ရှိရင်လေဒိဋ္ဌိကိုစဉ်းလုံးရောပယ်လိုက်တယ်။မာနတဏှာလေးပိုင်းတစ်ပိုင်းပယ်လိုက်တယ်။ရှင်းရ။ရှင်းပါလား။ဒိဋ္ဌိကို မနက်ကတဏှာကိုလေဝံလုံးပယ်လိုက်တယ်ဆိုလေဝံလုံးကဘသူတုံးမေးလို့ရှိရင်ပေါ်ကြောင်လို့ပဲနဲ့ပြောအပယ်ကျစီတဲ့အပိုင်းကိုပယ်ချိုက်ဒီပြောမှုပန်းတဲ့အပိုင်းကိုချန်ထားလိုက်အဲ့ဒါကမပယ်နိုင်ဘူးကွာဒါကြောင့်မနေ့ကပြောခဲ့တယ်ဦးမြတ်ကိုက်အပြောကပြောဘူးလို့ခေါ်တာဒါတဲ့အပယ်ကျတာကိုအပယ်စိတ်ချရမှာပြောလို့ခိုင်းတာလားပြောလို့ခေါ်တာ
Tu baca sih ada jawab. Kenapa? Sebenarnya mana kaya bosan? Baca. Baca macam sih ada tenari desi dah bo, mana desi dah bo. Kecam sih, ada baru jauh. Kalau mana tahu-tahu dari apa saja, jam sih suruh. Bukan tu, macam baca sih. Siapa? Siapa? Kami dah ni. Jauh kat yang tu. Yang tadi, tuan ngayang ngan kanan apa ngayang ngan cuma dia lekwa, sekarang ngarap yang ibu aku tu biar sekali jurek itu, terkaya yang ini dia jangan, jangan ada yang ini dia kan, cium jalan boleh, terus dia ngan itu pun biar orang kuat, kanan apa abang korang ngayang ngan cendera dia lekwa, sekarang ngacip dulu dah, ibu lekwa dah, siapa suruh, terus cium jalan boleh, no, yang ini lekana cium ni jalan. Jadi le, dia nak jenis sekarang jenis dia ni tu, bongsong ni, macam mana? Sekarang lawan gua, macam mana le mau mana? Lawan macam mau. Jauh dia aku, gaya macam mana? Jauh malu, gaya macam mana? Lawa, lawa macam mana? Wenang gaya macam mana? Wenang malu, gaya macam mana? Lawa, aku siap macam mana? Kena ngapai kerap, siapa? Siapa? Mana sekarang tua aja. तो मैं बाहर लगा ना क्या जिले जिले वो जाम में कहीं में कहीं यहीं छोटे जो दिया हूँ आयांगम चेना ला युग मारवा आयांगम चेना ला वरना आयांगम ला वरना मारवा आयांगम चेना ला सेकु आयांगम चेना ला सेकु मारवा वो चेना ला आयांगम चेना ला लोग ये बात किया वो मैं बिना दवा ने तीज ना कि बिना द Kau nak buat apa? Nampak? Yang ini sahaja nak buat apa? Yang ini sahaja nak buat si mera. Si mera lagi ada apa lagi sekarang? Ada yang pun ayam mungkin nala, yang malu baru ayam mungkin nala lu. Mera, ni dah biar. Sopian, sopian ni, suruh uban ni sop. Si mera kalau macam apa tu, juga baca, apa? Eh jawan ni, jawan ni buat siapa rumah tawar? Ini jawan hal, nanti tu bukan. Bukan kamu dah la, juga kamu dah la, juga kamu dah la, rumah lu sih. Siapa tu? Mama kan kamu siapa tu? Tukang nunggu kamu dah tu siapa? Jemmy. Bukan macam kamu dah la, hebat lah. Cakri dia kamu dah la. Eh, juga kamu dah la. Tukang nunggu apa? Eh. Mamam cina tu pun nunggu boleh, suruh tu boleh. Tapi ni apa? Naya mamam cina itu lah, karena apa? Naya mamam cina itu apa? Baca. Tak kuli ngaji nama apa? Baca lah. Tak kuli. Karena ngawa apa mu? Naya mamam cina, no? Jadi ngaji kau hokala. Naya mamam cina itu lah. Siapa mereka? Rombong mukam. ว่าอยู่ยังนั่นส่วนนั้นว่าฉันยังนั่นส่วนมาอยู่ยังนั่นส่วนจะมันน่าเสียหรอมันกำเบี้ยวไม่เสียเพียงจะเอาเงินมาเงินนั่นหรือสวามันเออขณะกูน้าว่าเรื่องกูน้าอย่างนั้นฉันน้าว่าจะคุ้นคุ้นจะรู้เรื่องมั้ยเยี่ยมนะวันที่วิ่งไปกูมีอะไรที่ไม่ใช่บาลีบ้างหรือว่าน้าอย่างนั้นฉันมาเชี่ยเนี่ยจะคุ้นคุ้นจะรู้เรื่องมั้ยเชี่ยมา พอจะบ้าว่าอะไรเนี่ยบ้างก็ร้องไห้ยังเทียนเลยคือคือดีจังนะไม่เทียนแล้วบ้าวุ้ยเลยเจ๊ยังเลยคือคือดีกว่ามาคุ้มจะมีอะไรบ้างก็มาหน้าจันดาตั้งหน้าจันดาลูกคนจังหวัดอะไรจังเชี่ยมเชี่ยมบ้างมีอะไรเนี่ยตัวเสียบิดอ่ะพอจะคิดอะไรเออเด็ดที ว่าบ้างว่ามันอาจารย์ได้สลายสิ่งเดียวเลยยังมีบ้างยี่เลยยังมีเราเยอะสักทีนั่นฮะรู้จันนันมานันนันดอกขณะงานบางชิมเลยบุ๋นชิมชิมเลยเพื่อนรู้อะไรใช่ไหมการมาเรื่องบุ๋นเพราะเนี่ยที่นั่นเนี่ยเปล่าที่นั่นสระจันนันนันจันนันเนี่ยเทียนเลยนะมานันเนี่ยเทียนเนี่ยงานนั่นเนี่ยบุ๋นนะบาบาเล่
那要要弄的是啊，对家家，对啦，对啦，比如说把家来想起来，就看那个吧，看这边的变修，超变，你看他妈的吧，好不？你这边的变修吧，一点一般，一点一般的，你说一点一般的，爱听吗？家里也听的，家里也听的，没地方来，没地方来，怎么说？一点一般的爱听吗？你说现在的修吧。 修了一点，看家里行，现在可能啊，那个干的，路边的包呢，干的，慢慢的去啊，这边没，这边没路行，这边走开，从这边没行，走，南阳村那个多少钱？多少钱？走开没钱？南阳村呢，慢慢的去，慢慢的在哪？工厂。 哎，我这里头五马里呢，前面小把门嘞，就这个家嘞，我弄的土，不弄油，弄的土，我比土瓦屋不来干，先听我讲，我比土瓦屋不来干嘞，就比老老的路瓜不咋路不来干嘞，这个都不来干，他不走。 说家里面去也得十家一点那种，不叫小家嘛，不叫。修到房嘛，嘞，后来讲是修要，后来要修了要怎么？要不然要伢子嘞，就是年轻男的，可能啊，十家男的，八男的，我都修要，十家男的。哎呦，我嘞，哎，蛮细的，没见出来，这家嘞。 不对，这个样样品，希望不太的，不对，这个太多，不对，太多，那么呢？要不，不嘛，我在你那边待的太长，不，你叫过来，叫过来，听不过来些，不是人家讲，嗯，我讲，那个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 
chu nya da le anan chi taba ja ja do do ga ga pe cha da ba ne a ma de ne phut chaw da ba ja so so anan ga ba ne a ma tong ne phut chaw da ba ne so so anan ga ji di ji na ga ma na na ba na na bo la la bo la a ra ta ma de hu do pa ne chu de de pya a thu lo so ne si so de shin pya lo ဒီတိတ္တာလည်းအထက်မှာရမယ်။ဒါမှဒီအနတ်နေပြောက်မယ်။ရိမ့်မိဗလား။ဒါဖြင့်နောက်ဆုံးမဲ့ကြမှာအနတ်ပြောက်မယ်လို့ပြောလိုက်တာပဲ။ဒါကတော့မှတော့ဘယ်လိုပြောပါလဲ။နောက်ဆုံးမဲ့ကြမှာအနတ်တွေအကုန်ပြောက်မယ်လို့ပြောလိုက်တာ။နောက်ဆုံးမဲ့ဟာတော့မွေးကြံချက်တာလည်းဒီတန်တူတယ်။အရင်သုံးတာကတော့ဖြူအောင်ဖွက်ထားတဲ့ဘဝနဲ့တူတယ်။အရင်သုံးတာကတော့ဖြူအောင်ဖွက်ထားတဲ့ဘဝနဲ့ ဒီနော်မရှိဘူးအနတ်မပြောက်ဘူးရှင်ဒီညာတော့ကြောက်ကြောက်အနတ်အနတ်ကြမ်းနေတယ်ဒါကတော့ပေါ်တယ်အဲ့ဒါအနတ်ရှိနေတဲ့ပုဂ္ဂိုလ်ကကောင်းပါလားလို့မေးတဲ့အခါကျတော့ညာကတော့ဖြစ်ပါဘူးမကောင်းဘူးအနတ်ရှိနေတယ်ကောင်းကောင်းချူးပြီးတကယ်ကချူးတယ်လို့နန်စော်လိုက်တာရှင်နော် ကောင်းတယ်လို့ဆိုတော့ဆောဒနာတက်တာနဲ့ထက်တယ်မထက်တဲ့ဘာလို့လဲနတ်ပြားနေတာဆင်းတယ်အဲ့ဒါကိုရင်ထင်ရှားတယ်ဒီကရမတွေလုံတော့ပြောပါမယ်ရှင်းနေတာဟာပတ္တဗံဒီလိုနော်ဟုတ်ရန်နေနောက်ခွန်ရရှိတဲ့အခါကျတော့ရှင်ဘင်္ဂနာတင်တော့မယ်ဆိုတော့ရှင်နာဝင်သွားတော့ရှင်ရှင်မကတ်ကြီးရဲ့ဒုချံကွာပြန်တယ်နဲ့အနတ် ထွက်လာလို့လူတယောက်ပါနေတယ်ကွာပြောတယ်ပြောတယ်ဘာဖြစ်ကြရလဲရှင်ဘုရားဆောပါပါဆိုတော့ခုနကအနတ်ရှိတယ်ဆိုတော့မသေးကြဘူးလားသေးပါဘူးဒုရင်စေတောကနာနဲ့အနတ်ရှိတယ်လူတယောက်ပါနေတယ်ကွာဆိုရင်ငါကတူဆောင်ပြောတယ်ဒီညာကရန်တာကြီးကအနတ်မရှိဘူးမင်္ဂလာရရှိဝင်သူတယောက်ဝန်တိုင်းမှာဟိုကပဲ့ကြတယ်သဘောပါပါပါဟောတယ်နဲ့ Dada, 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 dada
对比来着，那家的在我去年做的，嗯，看到去年做的那了，讲了，那个不是现实的前面，大家，有那那几个，你看那，这个几点那，对不对？什么？对于是那那，也也没讲，对于是那个，那个，在发生出来了，我那不记得。 你那里干的呗？我们山东那太个厉害，那里，俺们那里是包办。这两天那边那个英语，那边，今天没干活，好了一点个，好了，直接讲，就别干了。我都没事，手上这点的钱嘛，你那要没？包了，包了，手上这点的钱嘛。 那么不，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 那么不
别有别别别为难别为难别别别的都是修行的，好人修行的都在演那些，他不过来男人修行的超生个的演那些，也没有。他反正讲农奴没来开家的钱的，哪有没哪路来修的了？修的。好了，好人没好人的来修的了。修的。哎呀，咱又把你这鸡嘛，文章为了面子，别下来了。是不假？假。哎，好了，不过来，看那个鸡好不变？嗯。哪来个过来？看那个鸡。看那个鸡，那六六元拿吧，拿过呢。嗯。六六元拿也，好了，不过来，六六元好讲买出了钱钱呢。嗯，那我们把节日系列吃的是干啥？睡觉吧。睡觉。新年。新年。该人的一定着家去。